သာသနာတော်နှစ်2560ခုနှစ်မြန်မာတက္ကသိုလ်1382ခုနှစ်ခရစ်နှစ်22ရက်10လ2020သာသနာပရိနိရှင်ကုန်တိုင်းဒီကုန်မြို့တည်တောင်ပိုင်းမြို့နှင့်အမတရား၄ရက်ွက်ရှူဝါမင်းကျောင်းဘုဘဝိပဒနာတူတွင်တရင်တော်မူကြပုံမူပြုသောသီလကုန်တမာတိကုန်ပညာကုန်တို့ကိုအာယုပြု၍အာယုဒီမန္တရစကတ်လူတဲ့အူဇော်ချသည်အလုဒါယကအလုဒါယကမမိသားစုပေါင်းတော်ကောင်းများကတော့ဝေလွန်နေဆာရောက်ခဲ့တော့အလုဒါယကကြီးဥက္ကန့်ရှင်အလုဒါယကမကြီးဒေါ်တိုင်တင်တို့အထူးကြီးစု၍ခမေရိုကြီးဦးလွင်မေရိုကြီးဒေါ်ဦးညင်တို့အမှုထားကအလုဒါယကဦးမင်းရွှေအလုဒါယကမဒေါ်ညွန့်လိုင်းနဲ့မိသားစုပေါင်းတော်ကောင်းတို့မှဘုရားမှုရှိသောတဏှာရောရှင်သူမြတ်တို့၏သီလကုန်၊တမာတိကုန်၊ပညာကုန်တို့ကိုအာရုံပြု၍ရန်ကုန်တိုင်း၊အစကိုင်းတိုင်း၊ဥရင်မြို့နယ်ချောင်းပြည်တို့ကြည်ရောမှစက္ကလူတန်းပူဇော်တဲ့အလိုတော်မင်္ဂလာဖြစ်ပါလေ။ချောင်းပြည်တို့ကြည်ရောမှစက္ကလူတန်းပူဇော်ကြကုန်သောအလုဒါယကအလုဒါယိကမှမိသားစုတွေနှင့်အာလုံတော်ဓမ္မမိတ်ဆွေတရားနာပရိသတ်ပေါင်းတော်ကောင်းတို့အားသူစုတို့လိုရင်းတော့ပဲကျေးဇူးပြုပေးမဲ့တရားတော်မြတ်ကစိတ်ကြီးဝင်ကြစမ်းပါတရားတော်စိတ်ကြီးဝင်ကြစမ်းပါဆိုတဲ့ဒီတရားကလေးကိုအလုဒ္ဒယကအလုဒ္ဒယကမှာမိသားစုတွေနဲ့အာလုံတော်ဓမ္မမိတ်ဆွေတရားနာပရိသတ်ပေါင်းတော်ကောင်းတို့အားကျေးဇူးပြုပေးတော်မှာဖြစ်ပါတယ်စိတ်ကြီးဝင်ကြစမ်းပါဆိုတာဘုရားဘာသာဝင်သရောစင်ဒီဟာမြတ်စွာဘုရားရှင်ဘုရောမြတ်ကြီးအဆုံးအမတွေကိုလိုင်းနာကျင့်သုံးနေကြသည့်သရောစင်များဖြစ်ကြသည့်အတွေ့ဘုရားအဆုံးအမတွေကိုလိုင်းနာတယ်ကြီးညိုတယ်လေးစားတယ်ဆိုရင်မြတ်စွာဘုရားရှင်ဘုရောမြတ်ကြီးကပြမစုတရား၄ပါးဆိုတာဟောကြားထားပြီးသားဖြစ်ပါတယ်မေတ္တာတရားရယ်ကရုဏာတရားရယ်မုဒိတာတရားရယ်ဥပေက္ခာတရားရယ်ယမဇုတရား၄ပါးရှိပါれမေတ္တာတရားမေတ္တာတရားနဲ့ပြောပြောနေတာမေတ္တာဆိုတာကတော့ဖြင့်တတဝါဤအလုံးရဲ့အပေါ်မှာကျမ်းမာစေခြင်းနဲ့စိတ်ချမ်းသာစေခြင်းနဲ့စိတ်ဝမ်းသာစေခြင်းနဲ့စိတ်ကလေးကိုမေတ္တာလို့ခေါ်ပါれအဲဒီလိုမေတ္တာတရားတွေလက်ခံထားပေးရမယ်မိမိတို့ရဲ့တန်တမ်းမှာမေတ္တာတရားတွေလက်ခံထားပြီးတော့နေမယ်ဆိုရင်မိမိကိုလည်းလောကလူသားတွေအားလုံးလည်းပဲငြိမ်းချမ်းနေမိမိတို့လည်းပဲအေးချမ်းနေတလောကလုံးလည်းပဲအေးချမ်းနေမိမိနဲ့အတူတကွကဘာသူကဘာသားတွေအားလုံးအေးချမ်းဖို့ရတဲ့မေတ္တာတရားတွေပွားပေးရမယ်မေတ္တာတရားတွေပွားဖို့ရအတွက်များသောအားဖြင့်မိမိနဲ့တန်တူညီတူပုဂ္ဂိုလ်တွေနဲ့တွေ့တတ်တယ်တန်တူညီတူပုဂ္ဂိုလ်တွေနဲ့တွေ့တယ်ဆိုလို့ရှိရင်သူတော်တယ်လို့ကိုလည်းတော်တာပဲသူတတ်တယ်လို့ကိုလည်းတတ်တာပဲသူချမ်းသာတယ်လို့တော့ငါလည်းချမ်းသာတာပဲဆိုပြီးတော့လောကလူသားတွေဟာပြိုင်ညင်ကြတယ်တယောက်နဲ့တယောက်ပြိုင်ဆိုင်ပြီးတော့ပြုမှုခြင်းညတယ်ပြောဆိုခြင်းညတယ်အဲ့ဒီလိုပြိုင်နေကြမယ်ဆိုရင်သူကပြိုင်လိုက်ကိုကပြိုင်လိုက်ကိုကပြိုင်လိုက်သူကပြိုင်လိုက်ပြိုင်နေဇလန်းကြီးပဲဆုံးတော့မလဲအဲဒီလိုပြိုင်နေကြမယ်ဆိုရင်တလောကလုံးပူလောင်ကုန်မှာပေါ့ပြိုင်မဲ့အစားဒါဆိုရင်ဘာလုပ်ပေးရမလဲဆိုရင်မေတ္တာပွားပေးရတယ်။ဩကျမ်းမာကြပါစေချမ်းသာကြပါစေတလောကလုံးဘေးမတည်ရန်မခလိုရင်းဆန္ဒတွေတလုံးတဝပြည့်စုံနိုင်ကြပါစေသူလည်းကျမ်းမာပါစေကိုယ်လည်းကျမ်းမာပါစေသူလည်းချမ်းသာပါစေကိုယ်လည်းချမ်းသာပါစေလို့မေတ္တာစိတ်မွေးလိုက်တော့သူလည်းငြိမ်းချမ်းတယ်ကိုယ်လည်းငြိမ်းချမ်းတယ်အဲ့တော့သူလည်းငြိမ်းချမ်းကိုယ်လည်းငြိမ်းချမ်းဘာဖြစ်လို့ငြိမ်းချမ်းသွားတာလဲမေတ္တာထားနိုင်လို့ငြိမ်းချမ်းသွားတာဒါကြောင့်ဓာတုရည်တူပုဂ္ဂိုလ်တွေနဲ့တွေ့မယ်ဆိုရင်ပြိုင်မဲ့အစာမေတ္တာပွားပေးပါဓာတုတွေ့ရင်မေတ္တာဝင်မဝင်နိုင်ကပြိုင်တတ်တယ်
ပြိုင်မဲ့အစမေတ္တာဘောဟာစိတ်ထားပြုပြင်ပြောင်းပါမယ်ဆိုသည့်အတိုင်းစိတ်ထားကလေးတွေပြုပြင်နိုင်အောင်ပြောင်းလဲနိုင်အောင်ကြိုးစားရမယ်။နောက်မိမိရဲ့နှိမ့်ကြတဲ့ပုဂ္ဂိုလ်ရင်းတွေ့ရင်ကိုယ်လောက်မှပညာမတတ်ဘူးကိုယ်လောက်မှပစ္စံမချမ်းသာဘူးကိုယ်လောက်မှအသိဉာဏ်နဲ့မပြည့်စုံဘူးဆိုရင်ကိုယ်တဲ့နှိမ့်ကြတဲ့ပုဂ္ဂိုလ်ရင်းတွေ့ရင်သူ့ကိုတဏှာပေးရမယ်။အဲ့
င်းကိုကအနိုင်ကျင့်လိုက်သူကရှုံးသွားပြန်တော့ပြန်ပြီးတော့အနိုင်ကျင့်နေအောင်ကြိုးစားလိုက်သူကအနိုင်ကျင့်လိုက်ကိုကအနိုင်ကျင့်လိုက်ဆိုတော့အနိုင်ကျင့်မဲ့ဇလံဆုံးမှာမဟုတ်ဘူးဘယ်နည်းနဲ့မှအေးချမ်းမှာမဟုတ်ဘူးအဲ့ဒီလိုမအေးချမ်းသည့်အတွက်ကြောင့်အေးချမ်းဖို့ရအတွက်အနိုင်ကျင့်မဲ့အစာကရုဏာလေးပွားပေးရမယ်ဩသူတို့တွေအသိဉာဏ်နဲ့မပြည့်စုံညာသေးလို့မိုက်နေကြတာမသိလို့မိုက်နေကြတာသူတို့တွေလည်းချမ်းသာကြပါစေချမ်းသာကြပါစေဝမ်းသာကြပါစေလို့သူတို့ကိုလည်းပဲတဏှာတဲ့အနေအချင်းကရုဏာပွားပေးရမယ်အဲ့ဒီလိုကရုဏာပွားပေးမယ်ဆိုရင်ကိုအောက်တွေ့ရင်ကရုဏာဝင်မဝင်နိုင်ကနိုင်တတ်တယ်နိုင်မဲ့အစာကရုဏာပွားစိတ်ထားပြုပြင်ပြောင်းပါမယ်အဲ့ဒီလိုစိတ်ထားကလေးတွေပြုပြင်ပြောင်းလဲပြလိုက်မယ်ဆိုရင်သူလည်းအေးချမ်းနေကိုယ်လည်းအေးချမ်းနေတခါတည်ရန်ကြတော့ကိုယ့်တဲ့သားတဲ့ပုဂ္ဂိုလ်ရင်းနဲ့လည်းပဲတွေ့တတ်ပါလေအဲ့တော့ဗုဒ္ဓဘာသာကြီးရဲ့စကားအတိုင်းကိုယ့်တဲ့သားမနာလူတွေကများတယ်ကိုယ့်တဲ့တော်ရင်လည်းပဲမနာလိုရဖြစ်တတ်တယ်ကိုယ့်ထက်တတ်ရင်လည်းပဲမနာလိုရဖြစ်တတ်တယ်ကိုယ့်ထက်ချမ်းသာရင်လည်းပဲမနာလိုစိတ်တွေဖြစ်တတ်တယ်အဲ့ဒီလိုမနာလိုတဲ့သဘောတရားတွေအိတ်သာတွေပွားပြီးတော့နေမယ်ဆိုလို့ရှိရင်သူလည်းမငြိမ်းချမ်းဘူးကိုယ်လည်းမငြိမ်းချမ်းဘူးဒါကြောင့်အဲ့ဒီလိုမနာလိုတဲ့အိတ်သာတွေပွားမဲ့အစားမုဒိတာပွားပေးရတယ်အော်သူတို့ချမ်းသာတယ်ဆိုတာကြိုးစားလို့ချမ်းသာတာပဲသူတို့အောင်မြင်တယ်ဆိုတာတကယ်ကြိုးစားလို့အောင်မြင်ကြတာပဲလို့ဝမ်းသာပေးရမယ်အဲ့ဒီလိုဝမ်းသာမှလောကကြီးကငြိမ်းချမ်းမှာအဲ့တော့အိတ်တမစ္စရိယာတွေပွားပြီးတော့နေရင်လောကကြီးဘယ်နည်းနဲ့မှမငြိမ်းချမ်းနိုင်ဘူးဒါကြောင့်ကိုယ့်ထက်မြင့်ရင်မုရိတာဝင်မဝင်အိတ်တရင်တတ်တယ်ရိုင်မဲ့အစာမုဒိတာပွားစိတ်ထားပြုပြင်ပြောင်းပါမယ်ကိုယ့်တဲ့သားတွေဆိုလို့ရှိရင်ကိုယ့်တဲ့မြင့်နေဆိုရင်မုဒိတာလေးပွားပေးလိုက်ကိုယ့်တဲ့သားတဲ့ပုံကိုယ်တွေဆိုရင်မုဒိတာပွားပေးရတယ်ကိုယ့်တဲ့သားတဲ့ပုံကိုယ်ရဲ့ပေါ်မှာမနာလိုစိတ်တွေမဖြစ်ရဘူးအိတ်တမစ္စရိယာတွေမပွားရဘူးကိုယ့်တဲ့သားမနာလိုဆိုတဲ့ဗုဒ္ဓဘာသာတွေရဲ့စကားအရာဗုဒ္ဓဘာသာဝင်တွေကတော်တော်ခက်တာပဲကိုယ်သားသမီးစံမှုပဲအောင်းရင်ငါသားလေးကတော်လိုက်တာငါသမီးလေးကတော်လိုက်တာနဲ့မုရိတာပွားတာသူများသားသမီးတွေစံမှုပဲအောင်းတဲ့အခါကျတော့အောင်းမှာပေါ့သူတို့ခိုးချတာကိုဆိုပြီးတော့တဲ့မနာလိုမှုတွေအိတ်တမစ္စရိယတွေဖြစ်ကြတယ်အေးအဲ့ဒီလိုအိတ်တမပွားရဘူးအဲ့ဒီလိုအိတ်တပွားရင်လောကကြီးငြိမ်းချမ်းမှာမဟုတ်ဘူးထားကြောင်ကိုယ်ထဲသားတဲ့ပုံကိုယ်ရင်းနဲ့တွေ့ရင်မုရိတာပွားနိုင်အောင်ကြိုးစားရမယ်ကိုယ်ထဲမိုက်တဲ့ပုဂ္ဂိုလ်တွေနဲ့တွေ့ရင်ဥပိ္ပခာပွားပြရတယ်ကိုယ်ကိုစောကားတဲ့ပုဂ္ဂိုလ်တွေကိုယ်ကိုပြင်းမာတဲ့ပုဂ္ဂိုလ်တွေကိုယ်ကိုလာပြီးတော့မိုက်ရိုင်းရိုင်းပြုတ်မှုတဲ့ပုဂ္ဂိုလ်တွေရှိတယ်ဆိုရင်သူတို့မိုက်တိုင်းကိုယ်ကမမိုက်ရဘူးသူတို့မိုက်လို့ကိုယ်ကမိုက်မယ်ဆိုရင်ပထမဦးဆုံးမိုက်တဲ့ပုဂ္ဂိုလ်တွေကိုလူမိုက်လို့ခေါ်တယ်သူမိုက်လို့ကိုယ်ကပြန်မိုက်မယ်ဆိုရင်ကိုယ်ကလူမိုက်ထဲမိုက်တဲ့ပုဂ္ဂိုလ်သူတို့ကဆိုလို့ကိုကပြန်ဆိုမယ်ဆိုလို့ရှိရင်သူတို့ဆိုတာကလူဆိုသူတို့ဆိုလို့ကိုပြန်ဆိုရင်ကိုကလူဆိုတဲ့ဆိုတဲ့ပုံကိုတဲ့အေးအဲ့တော့အဲ့ဒီလိုမဖြစ်ရလေအောင်အတတ်နိုင်ဆုံးမိုက်တဲ့ပုံကိုရင်းနဲ့တွေ့ရင်လည်းအကျိုးရဲ့အကြောင်းရဲ့ချပြရမယ်အကျိုးရဲ့အကြောင်းရဲ့အဆိုးရဲ့အကောင်းရဲ့တတော်ကောင်းများအကျိုးအကြောင်းချပြအဲ့ဒီလိုမှမရဘူးဆိုရင်တော့ကဲအဲ့ဒီလောက်မှပြောလို့ဆိုလို့ဆုံးမလို့မရဘူးဆိုရင်သူเจ้าနဲ့သူเจ้าနဲ့သူတာရှိပါစေတော့မတတ်နိုင်ဘူးသူเจ้าနဲ့သူခံမဲဆိုပြီးတော့လစ်လျူရှုလိုက်တော့အဲ့ဒါဥပိ္ခာဘွားတယ်လို့ခေါ်တယ်အဲ့ဒီလိုဥပိ္ခာမဘွားနိုင်
ไม่ได้ปกโกรีเนี่ยด้วยเองโกกะเมไลยั่วไลนี่ဖြစ်တတ်တယ်သူကเมไลโกกะเมไลသူကยั่วไลโกกะยั่วไลโกกะยั่วไลဆိုရင်ဒီဇာလန်ဆုံးမှာမဟုတ်ဘူးဒါကြောင့်เมเมเอสาอุปิกขาปัวสิทธาปิภิญปองบะเมสิกโกแลภิญโยแลภิญปินเสนัยยะปิไรละทุกข์นิพพานไดเล่เม အဲ့တော့ဒုက္ခဆိုတဲ့နိဗ္ဗာန်ချမ်းသာရေးကိုရဖို့ရအတွက်မိမိတို့ရဲ့ရုပ်ကိုပြင်တယ်လို့စိတ်ကိုလည်းပဲပြင်ဆင်နိုင်အောင်ကြိုးစားရမယ်။လောကလူသားတွေဟာကိုယ်ရုပ်ကိုကြတော့မှန်တယ်မှာအရေးတကြီးကြီးနဲ့ပြင်ရဆင်ရတာ။ဟိုနန်းလေးကဆင်မပြေဘူးဟဲ့ပြင်လိုက်အောင်မှဒီနန်းလေးကဆင်မပြေဘူးဟဲ့ပြင်လိုက်အောင်မှဟိုလူလေးကမပြေဘူးဒီလူလေးမှပြေတယ်ဆိုပြီးတော့မှန်တယ်မှာအရေးတကြီး
ဩငါတို့ပြောလိုက်တာရိုင်းမြန်ရိုင်းသွားသလားမသိဘူးဩငါတို့ကိုဒီလိုပြောလိုက်တာနည်းနည်းမြန်လွန်သွားသလားမသိဘူးငါမယင်ကြီးအမြန်ရောက်သွားသလားငါရိုင်းစိုင်းအမြန်ရောက်သွားသလားဆိုပြီးတော့ကိုယ်စိတ်ကလေးကိုပညာမယ်ဆိုရင်တဲ့နိဗ္ဗာန်ချမ်းသာဟာအနီးလေးပါနိဗ္ဗာန်စက္ခန်းနိဗ္ဗာန်စက္ခန်းလက်တကမ်းပါပဲအေးအဲ့တော့ ယုတ်ကိုပြင်းတယ်လို့စိတ်ကိုယ်တိုင်ပညာမယ်ဆိုရင်နိဗ္ဗာန်ရောက်တာကြာပြီ။အေးလောကလူသားတွေဟာယုတ်ကိုယ်တိုင်မနှက်ခင်မိုးလင်ကနေညမိုးချုပ်တဲ့အထိပြင်းနေကြတာစိတ်ပြင်းဖို့သတိမရကြဘူး။စိတ်ကလေးပြင်းရင်လောကကြီးကငြိမ်းချမ်းပါတယ်။အေးဒါကြောင့်လောကကြီးမှာကိုယ်နဲ့တန်တူညီတူပုဂ္ဂိုလ်တွေနဲ့တွေ့ရင်မေတ္တာပွားနိုင်အောင်ကြိုးစားရမယ်။ကိုယ်အောင်နှိမ်ကြတဲ့ပုဂ္ဂိုလ်တွ
ပြုစားရမယ်။ Gute mai de boguri ne duire soluși in ubica boane on juzayame. Tandu yiru boguri ne duien meta boa. Neine lurine duien gruna ta. Miene boguri ne duien murida boa. Mai de lurine duien ubica ta soro. Loga yima, manienjanzea, jaumisi u. Erilo medari ta. Grunari boa muridari ubicari boare sora. မြင့်မြတ်တဲ့နှလုံးသားရှိတဲ့ပုဂ္ဂိုလ်တွေမှာပွားနိုင်တာမြင့်မြတ်တဲ့နှလုံးသားရှိလို့မြင့်မြတ်တဲ့တရားတွေကိုနှလုံးသွင်းနိုင်ကြတာအဲ့ဒီတရားလေးပါးကိုဗျမစူတရားလေးပါးလို့ခေါ်တယ်ဘာဖြစ်လို့ဗျမစူတရားလို့ခေါ်တယ်လဲလို့မေးရင်ဗျမာကြီးတွေပွားများတဲ့တရားဗျမာကြီးတွေပွားများတဲ့တရားဖြစ်လို့ဗျမစူတရားလို့ခေါ်တာအေးဒါကြောင့်ဗျမစူတရားကို ပွားများနိုင်မယ်ဆိုရင်ဗျမာကြီးတွေကဲ့သို့မြင့်မြတ်တဲ့ပုဂ္ဂိုလ်ကြီးတွေဖြစ်အောင်မြင့်မြတ်တဲ့သရောကောင်းတရားကြီးကိုနှလုံးသွင်းနာကိုစိတ်ကြီးဝင်တယ်လို့ခေါ်တယ်စိတ်ကြီးဝင်တယ်ဆိုတာကမြင့်မြတ်တဲ့တရားတွေကိုနှလုံးသွင်းတာအေးဒီကနေ့အလုဒါယကာယီဦးမင်းရွှေအလုဒါယီကမာယီဒေါညွန်လိုင်းတို့မိသားစုတွေကမိမိတို့တတ်ဆွမ်းသမျှယောဂနေလှမ်းပြီးတော့ အာယုံစွမ်းနေစွမ်းအတွက်ဆက်ကလှူဒန်းပူဇော်တယ်ဒါနမပြုကျင်တဲ့စိတ်ကလေးကနေဒါနပြုကျင်လာတဲ့ပြုကျင်လာအောင်မိမိစိတ်ကိုပြုပြင်လိုက်တယ်သီလမဆောင်ထင်းခြင်းနဲ့စိတ်ကလေးသီလဆောင်ထင်းခြင်းလာအောင်ဘာဝနာမပွားခြင်းနဲ့စိတ်ကလေးဘာဝနာပွားခြင်းလာအောင်အလေးကျင့်လှုပ်လိုက်ရင်မိမိရဲ့စိတ်ကမြင့်လာတယ်မိမိရဲ့စိတ်ကကြီးလာတယ်အဲ့ဒီလိုကုသိုလ်တရားတွေနဲ့နေနိုင်တဲ့စိတ်မွေးရင်
Sekili wenyeno abe jame. Seji wenma nabi yao me, neiban chanda ya me. Erilu, na yuwa neiban gu yao chene suyen seji wenma. Seji wenyeno abe jama. E erilu, loga yit loga lungye boma. Medari bwa nao juza, karunari ta nao juza. Muri dari ubikari bwa nao juza. Dana dila bhavana kudu kaumuri gu. Yulu nao juza. Erilu juza jene se wenara di seji wenara webshede. Dana biu jene se. Dila saunthe jene se. Bhavanari bwa jene se. Medari bwa jene se. Karunari ta jene se diha. Era seji wenabe. Ero.
ရှမဇူတရား၄ပါးနဲ့အညီနေထိုင်နေဆိုရင်အဲ့ဒါစိတ်ကြီးဝင်တယ်လို့ခေါ်တယ်။အေးအဲ့ဒီတော့တချို့သောပုဂ္ဂိုလ်တွေကမဟုတ်ဘူး။တယောက်နဲ့တယောက်အဲ့တော့ဆက်ဆက်တိမခံမာနာရီတက်ဒေါသရီကြီးပြီးတော့နေနေတာကိုတဲ့သူကစိတ်ကြီးဝင်တယ်လို့ပြောတာ။တကယ်ကတော့အဲ့ဒါစိတ်ကြီးဝင်တာမဟုတ်ဘူး။စိတ်ကလေးဝင်တယ်လို့ခေါ်တယ်။စိတ်ကြီးဝင်တယ်ဆိုတာကကိုယ်နဲ့တန်တူရီတူပုဂ္ဂိုလ်တွေတွေ့တယ်ဆိုရင်မေတ္တာပွားနိုင်အောင်ကြိုးစားတာ။ကိုအောင်နေကြတဲ့လူတွေနဲ့တွေ့ရင်ကရုဏာပွားနိုင်အောင်ကြိုးစားတယ်။ကိုထက်သားတဲ့လူတွေနဲ့တွေ့ရင်မုဒိတာပွားတယ်။ကိုထက်မိုက်တဲ့လူတွေနဲ့တွေ့ရင်လည်းဥပေက္ခာပွားတယ်။အဲဒီလိုဒါမိမိတို့ကဗျမစိုးတရားတွေနဲ့နေနိုင်တယ်ဆိုရင်အဲ့ဒါစိတ်ကြီးဝင်တယ်လို့ခေါ်ပါတယ်။အဲတော့စိတ်ကြီးဝင်တဲ့ပုဂ္ဂိုလ်တွေဟာဘယ်သူနဲ့မှအဆင်မပြေဘူးဆိုတာမရှိဘူး။စိတ်ကလေးဝင်ရင်တော့ဖြင့်ဒေါသတွေကြီးအဲ့တော့မိမိတို့မှာတကယ်လောဘတွေကြီးမောဟတွေကြီးရင်တော့ဖြင့်လောဘနဲ့သီးပြိတာပြီးရောက်လီမလွဲပါဒေါသနဲ့သီးငရဲပြီးရောက်လီမလွဲပါမောဟနဲ့သီးတိရစ္ဆာန်ပြီးရောက်လီမလွဲပါလောဘတွေကြီးရင်တော့ပြိတာပြီးရောက်မယ်ဒေါသတွေကြီးရင်တော့ငရဲပြီးရောက်မယ်မောဟရီကြီးရင်တော့တိရစ္ဆာန်ပြီးရောက်မယ်အဲဒီလိုတိရစ္ဆာန်ပြီးရောက်သွားတာအပေကျသွားတာစိတ်ကလေးဝင်လို့စိတ်ကလေးဝင်ရင်အပေကျမယ်စိတ်ကြီးဝင်ရင်နိဗ္ဗာန်ရောက်မယ်အေးအဲဒီတော့လောကလူသားတွေဟာတယောက်နဲ့တယောက်အဲမခေါ်နိုင်မပြောနိုင်ဖြစ်ကြတယ်တယောက်ရဲ့ပေါ်မှာတယောက်မေတ္တာမပွားနိုင်ဘူးသူကစိတ်ကြီးဝင်နေတာစိတ်ကြီးဝင်နေတာလို့ပြောကြတယ်စိတ်ကြီးဝင်တယ်ဆိုတာတကယ်ကတော့မေတ္တာတရားတွေကရုဏာတရားတွေပွားတာကမှတကယ်စိတ်ကြီးဝင်တာဖြစ်တယ်။အဲဒီလိုမှမဟုတ်ဘဲနဲ့တယောက်နဲ့တယောက်မကျေနပ်မှုတွေလောဘတွေဒေါသတွေအဲဒီလိုနေနေရင်အဲ့ဒါစိတ်ကြီးဝင်တယ်လို့ပြောတာမဟုတ်ဘူး။ဒါကြောင့်လောကလူသားတွေစိတ်ကလေးဝင်ရင်တော့အပေကြမယ်။စိတ်ကြီးဝင်မှနိဗ္ဗာန်ရောက်မှာဖြစ်ပါတယ်။ဒါနပြုခြင်းနဲ့စိတ်သီလစောင့်ထိုင်ခြင်းနဲ့စိတ်ဘာဝနာပွားခြင်းနဲ့စိတ်ကလေးတွေဖြစ်လာတာဟာစိတ်ကြီးဝင်လာတာပဲဖြစ်ပါတယ်လူပြည်ယောက်ျားယောက်ျောင်းစိတ်ကောင်းတွေဖြစ်လာတာနာဖြစ်လာတာနိဗ္ဗာန်ယောက်ျားယောက်ျောင်းစိတ်ကောင်းတွေဖြစ်လာတာကိုစိတ်ကြီးဝင်တယ်လို့ခေါ်ပါတယ်အပေကြာကြောင်းစိတ်တွေဖြစ်ရင်တော့စိတ်ကြီးဝင်တယ်လို့ပြောလို့မရဘူးစိတ်ကလေးဝင်တယ်လို့ပြောလို့ရပါတယ်အေးဒါကြောင့်ဒီကနေ့အလုဒ္ဒရာယကာယီဦးမင်းရွှေအလုဒ္ဒရာယကာမိသားစုရင်းနဲ့ဤတရားဒေသနာနာယူကြည်ညိုနေကြတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေလည်းမိမိရဲ့စိတ်ကလေးကိုအကဲခံပြီးတော့မိမိတို့ရဲ့ရုပ်ကိုနေ့စဉ်နေ့စဉ်ပြုပြင်ရသလိုစိတ်ကိုလည်းပဲအတတ်နိုင်ဆုံးပြုပြင်နိုင်အောင်ကြိုးစားပါရုပ်ကိုပြင်သလိုစိတ်ကိုပြင်နိုင်အောင်ကြိုးစားပါရုပ်ကိုကြီးပဲပြင်လို့ကတော့ဖြင့်သတော်ကောင်းမြတ်ရဲ့ရုပ်ပြင်ယုံနဲ့နိဗ္ဗာန်မရောက်ဘူးစိတ်ပြင်မှနိဗ္ဗာန်ရောက်မှာရုပ်ပြင်ယုံကလေးနဲ့တတော်ကောင်းများကြီးနိဗ္ဗာန်မရောက်ပါဘူးစိတ်ပြင်မှနိဗ္ဗာန်ရောက်မှာဖြစ်တယ်မေချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာရဖို့ရအတွက်စိတ်ကလေးကိုပြင်ပြီးတော့ကိုယ်စိတ်ကိုပြင်ပြီးတော့ကြိုးစားပါစိတ်ကြီးဝင်စားပါစိတ်ကလေးဝင်အောင်မကြိုးစားရဘူးစိတ်ကြီးဝင်အောင်ကြိုးစားမှသာလျှင်လူဘဝရောက်ရင်လည်းပဲလူချမ်းသာတွေရမယ်နတ်ဘဝရရင်လည်းပဲနတ်ချမ်းသာတွေရမယ်ပြမဘောကရောက်ရင်လည်းပဲတကယ်ပြမဘောကပြမချမ်းသာတွေနောက်ဆုံးနိဗ္ဗာန်ချမ်းသာတိရနိုင်မှာဖြစ်တယ်။အဲဒီလိုမဲ့ချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုရနိုင်ဖို့ရအတွက်စိတ်ကြီးဝင်ပြီးတော့ဒါနာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတို့ကိုကျင့်ကြံကြိုးကိုပွားများအထောက်နိုင်ရ၍မိမိတို့အလိုရှိတောင်းတနေတဲ့မဲ့ချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုလှင်းလင်းမြဲမြဲနဲ့မျက်မှောက်ပြုနိုင်ရသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမတိနာမမိမလျောမပေါမတန်ထက်သန်သောအပမာရတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တတိ